okay အားလုံးမင်္ဂလာပါကျွန်တော်တို့ဒီမှာဆိုရင် average အမှတ်ကနေပြီးတော့ကျွန်တော်တို့ exam result ကြတာရှုံးတာကိုကျွန်တော်တို့လုပ်ကြည့်ပြီးတဲ့နောက်မှာကျွန်တော်ကတဘာသာကြရင်ကိုကြရဲဆိုတာကိုဆက်လက်ပြီးတော့ပြပြသွားပါမယ်အဲ့တော့တဘာသာကြရင်ကြရဲဆိုတာကိုမသွားခင်ကျွန်တော်တို့ function နှစ်ခုကိုသုံးတတ်ဖို့လိုပါတယ် and function ရဲ့ or function ရဲ့ function ရဲ့သဘောကတော့ဒါမျိုးခွင့်စားခွင့်ပေးလေးပါတာပေါ့เนาะ parenthesis လို့ခေါ်ရဲ PI ရဲ့ DHE SIS parenthesis လို့ခေါ်တာပေါ့เนาะခေါ်လက်သေးခွင့်ပေါ့เนาะဒီပမာတွေကတော့ small bracket လို့အလွယ်ခေါ်ပါကျွန်တော်မြန်မာတွေကတော့เนาะ small bracket လို့အလွယ်ခေါ်ပါတယ်အဲ့တော့ကျွန်တော်ဒါနဲ့အသုံးပြသွားပါမယ်အဲ့တော့ and function နဲ့ or function ကဘာကိုပေးလဲဆိုတော့ကျွန်တော်တို့ကိုပေးတဲ့အဖြေ boolean operator လို့ခေါ်ရဲ boolean boolean ထင်တာပါเนาะ boolean operator ပေါ့เนาะ boolean operator so boolean result ပေးတယ်ပေါ့เนาะ true နဲ့ false ပေးတယ်လို့ခေါ်တယ်เนาะ boolean operator true false ရတဲ့ operator လို့ခေါ်တယ်ကျွန်တော်တို့ဒီ program ရဲ့သဘောပါအဲ့တော့ကျွန်တော်တို့ကဒီ and နဲ့ or နဲ့ function ကဘာရလဲဆိုတာကိုသိရမယ်ဆိုရင်ဒီက true ပေါ့เนาะ true တို့မဟုတ် false ကိုရတယ် and နဲ့ or နဲ့အဲ့တော့ကျွန်တော်ဒါလေးကို true or false လေးကိုသုံးပြမယ်ပေါ့เนาะအဲ့တော့ပထမဆုံးကျွန်တော် true or false and function or function ကိုကျွန်တော်သုံးပြမယ်အဲ့တော့ဒီဟာလေးကိုညီမျှခြင်းပေါ့เนาะအဲ့တော့ကျွန်တော်ကဘာဖြစ်လို့တစ်ခုချင်းစီစစ်မယ်ဆိုရင် and နဲ့ or နဲ့သုံးမလဲဆိုတာဒါကိုကြည့်ချင်းအပြည့်သိပါမယ်အဲ့တော့ကျွန်တော် and function လေးကိုသုံးမယ်ခေါ်လိုက်ပြီး logical ဆိုဆွမ်းနာတော့ကျွန်တော် if ဆိုရင် logical test လို့ပြောသလိုဒါလည်း logical test ကိုသုံးတာပေါ့เนาะအဲ့တော့ if ဒီကိစ္စကเนาะဒီ cell ထဲမှာရှိတဲ့ value ကကျွန်တော်ဟိုက greater than 39ဖြစ်သလားကျွန်တော် maybe comma ဟုတ်ပြီနောက်ထပ်ကိစ္စเนาะနောက်ထပ် e စစ်ထဲမှာရှိတဲ့ကောင်ကလည်း greater than 39ဖြစ်သလားလို့ကျွန်တော် maybe နောက်တစ်ခုဒီကောင်က greater than 39ဖြစ်သလား f စစ်ထဲက greater than 39ဖြစ်သလားလို့ကျွန်တော်မေးပြီပေါ့နော်အဲ့တော့ logical 3ခုကျွန်တော်တို့စစ်ချင်တဲ့ logical 3ခုကိုကျွန်တော်ပြောလိုက်တယ်ဒီ cell ထဲမှာရှိရကောင်39ဖြစ်သလားဒီကလည်း39ဖြစ်သလား39ဖြစ်သလားလို့ကျွန်တော်မေးလိုက်တယ်မေးလိုက်ပြီးကျွန်တော် enter ခောက်ချလိုက်တယ် false တဲ့အားလုံးမဖြစ်ဘူးတဲ့ဆိုတော့ and ရဲ့အဓိပ္ပာယ်က all ဆိုတဲ့အဓိပ္ပာယ်ကိုစောင့်နေ all အားလုံးဒီကိစ္စအားလုံးဖြစ်မှာမှန်မယ်မဟုတ်ရင်မမှန်ဘူးor ဒီကောင်ကျတော့ at least one at least one ပေါ့နော်တခုမဟုတ်တခုဖြစ်ရင်ကိုရပြီ or ရဲ့သဘောကတခုမဟုတ်တခုဖြစ်ရင်ကိုအဓိပ္ပာယ်က or ဆိုတဲ့အဓိပ္ပာယ်ကတခုမဟုတ်တခုဖြစ်ရမယ်ဆိုတဲ့အဓိပ္ပာယ်ကိုစောင့်ပါတယ်အဲ့တော့ and ကကျတော့ all ဖြစ်မှာရမယ်ဆိုတော့ and ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်ဒီဟာကိုလောက်လိုက်တဲ့အချိန်မှာ39ဒီမှာကျွန်တော်တို့ကf6 က39ဖြစ်နေတာပဲဒါပေမဲ့39ထက်ကြီးနေတာဒီကိစ္စမှန်နေတယ်ဒါပေမဲ့ဘာလို့ false ဖြစ်တာတော့တကယ်ဆို true ပြရမှာဆိုတော့ဘာဖြစ်လို့ false ဖြစ်တာလဲဆိုတော့ဒီမှာဒီ6က39ထက်မကြီးဘူးသူ့ရဲ့အထိပ္ပယ်ကဒီcell 3ခုလုံးရဲ့ value က39ထက်ကြီးရင် true ပြပါ true or false ပဲပေးမှာဆိုတော့လေဒီမှာ true or false ပဲပေးမယ်လို့ကျွန်တော်ပြောခဲ့တယ်အဲ့တော့ဒီ3ခုလုံးမှန်တယ်ဒီအားလုံးမှန်တယ် and ဆိုတဲ့သဘောအားလုံးမှန်တယ်ဒီအားလုံးကဒီကိစ္စမှန်မှဒီကိစ္စ39မမှန်ဘူးဖြစ်နေတယ်ဒီမှာဒီစစ်ကအားလုံးမမှန်တဲ့အတွက် false ဖြစ်တယ်အဲ့တော့ကျွန်တော်အားလုံးမှန်တဲ့ case ရှိလားပေါ့เนาะဒီထဲမှာတော့ကျွန်တော်အားလုံးမှန်တဲ့ case ရှိလားလို့ကျွန်တော်စမ်းကြည့်လိုက်တယ်အားလုံးမှန်တဲ့ case ရှိတယ်တဲ့ဘာလို့ဒီကောင်အားလုံးမှန်တာလဲကြည့်လိုက်မယ်ဟုတ်ပြီဒီကောင်80ကြီးတယ်ဟုတ်တယ်ဒီဘက်က39ခက်ကြီးတယ်မှန်တယ်အဲ့တော့ E7 လည်းမှန်တယ်နှစ်ခုမှန်သွားတယ်ဒီကောင်မှန်လားမှန်တယ်သုံးခုလုံးမှန်တယ်75က39နဲ့ကြီးတယ်70ကလည်း39နဲ့ကြီးတယ် E7 30က E7 70ကလည်း39နဲ့ကြီးတယ် D7 80ကလည်းအားလုံးမှန်နေတဲ့အတွက်ဒီကောင် true ဖြစ်တယ်ဒီကောင်ကတော့မှားတဲ့အတွက် false ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ false ဆိုတဲ့အဖြေကိုပေးတယ်ပေါ့နော် false ဆိုတဲ့အဖြေကိုပေးတယ်အဲ့တော့ကျွန်တော်ဆက်စစ်မယ်ဒါကတော့ on နဲ့စစ်မယ်ပေါ့တခုမဟုတ်တခုမှန်လျင်ဆိုတော့ကျွန်တော်ဒီက on နဲ့စစ်မယ် or ကျွန်တော် greater than ပဲသုံးဝင်ပေးပါเนาะနောက်ပြီးမှကျွန်တော် less than သုံးပြပါမယ်ဆိုတော့ဒီကိစ္စက greater than 39ဖြစ်လားဟုတ်ပြီเนาะနောက်တစ်
ဒီကိစ္စတစ်ခုကလည်း E6 ဆိုတဲ့ကိစ္စတစ်ခုကလည်း39ထက်ကြီးသလားဟုတ်ပြီနော်ဒီမှာဆိုရင် F6 ဆိုတဲ့ကိစ္စ F6 ဆိုတဲ့ value ကလည်း39ထက်ကြီးသလားဆိုပြီးတော့ကျွန်တော်စစ်လိုက်တယ်စစ်ပြီးကျွန်တော် enter ခောက်ချတယ် true ဟုတ်ပြီဒီကောင်က true ဖြစ်နေတယ်ဘာလို့ true ဖြစ်တာအောင်ကျွန်တော်စစ်မယ်သူ့ရဲ့အထိပ္ပယ် at least one တစ်ခုဖြစ်ရင်ကိုရတယ်တစ်ခုမဟုတ်တစ်ခုကမှန်ရင်ကိုရတယ်အဲ့တော့ကျွန်တော်စစ်မယ်အဲ့တော့ဒီသုံးခုတည်းကတစ်ခုမဟုတ်တစ်ခုကမှန်လင်းဆိုတော့ကျွန်တော်ဒီမှာ40ထက်ကြီးတယ် E6 ကလည်းကြီးတယ်ဒီတစ်ခုကြီးတာနဲ့ကိုသူက true ပေးပြီတစ်ခုကြီးတာနဲ့ true ပေးပြီဆိုတော့အားလုံးကကြီးတာတစ်ခုပါနေတဲ့အတွက် true ဖြစ်နေတယ် true ဖြစ်နေတဲ့အတွက်အားလုံးကို true ပေးတယ်ဟုတ်ပြီအဲ့ဒီအချိန်မှာကျွန်တော်တို့ကဒီ or လေးကိုကျွန်တော်တို့ဘယ်လိုသုံးလို့ရလဲဆိုတစ်ခုမဟုတ်တစ်ခုက39ထက်ငယ်နေတယ်ဆိုရင်ငယ်နေတယ်ဆိုရင်ငယ်နေတဲ့ကောင်ရှာပေးပါငယ်နေတဲ့ကောင် true ပေးပါပေါ့နော်အဲ့တော့ကျွန်တော် or လေးကိုပြန်ပြင်ရေးမယ်ဒီက greater than နဲ့မဟုတ်ဘူး less than တေးကြတဲ့ကျွန်တော်40ထက်ငယ်ရင်တစ်ခုမဟုတ်တစ်ခုငယ်ရင်ကိုတဘာခါငယ်နေရင်ကိုကြားတယ်ဆိုတော့ကျွန်တော် or ရေးမယ် or ဒီကိစ္စက less than 40ထက်ငယ်နေရင်တစ်ခုမဟုတ်တစ်ခုကငယ်နေရင်ကိုကျွန်တော်ကဘာဖြစ်မလဲဆောင်းမွေးကြတာမှန်တယ်ပေါ့နော်ဆောင်းမွေးကြတာမှန်တယ်လို့ကျွန်တော်ရေးခြင်းတယ်40ထက်ငယ်သလားဟုတ်ပြီနော် less than 40ထက်ငယ်သလားလို့ကျွန်တော်ရေးလိုက်တယ်ပေါ့နော်ရေးလိုက်တော့ကျွန်တော်ဒီမှာဟုတ်ပြီ true သိကြတဲ့ဒီကောင်ကြာနေပြီ40ထက်ငယ်တာမှန်နေရင်တော့သိကြတဲ့ကြာပြီတခုsorry ကျွန်တော်ကြာတော့ဒီမှာတော့မကြဘူးတဲ့သူအောင်နေတယ်မကြဘူးမှားနေတယ်40ထက်ငယ်တာမဟုတ်ဘူးမှားနေတယ်တခုမဟုတ်တခုမှ40ထက်မငယ်ဘူးနော်40တဲ့မငယ်ဘူးအဲ့ကိစ္စမှားနေတယ်ဆိုတဲ့သဘောကိုပြပါတယ်အဲ့တော့ကျွန်တော်ဒါကပါလဲဆိုတော့ဟိုမှဒီကောင်ကျွန်တော် greater than သုံးတယ်ဒီကောင်က less than သုံးတယ် formula လေးတွေကိုကျွန်တော်တို့လိုက်ရေးကြည့်ပြီးတော့ formula လေးရှင်းကြည့်လို့ရတယ်ပေါ့နော်ဟိုကျွန်တော် less than သုံးပြထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနှစ်ခုကိုရှင်းပြပါမယ်ဒီကောင်က or သုံးတယ် greater than သုံးတယ်တခုမဟုတ်တခုကsorry 39ထက်ကြီးသလားလို့မေးတဲ့အတွက်တခုမဟုတ်တခုဒီ3ခုတည်းတခုခုကကြီးရင်ကိုမှန်တယ်လို့သူပြောတယ်တခုခုကကြီးတယ်ဆိုသိကြတယ်ဒီမှာဒီနှစ်ခုကကြီးနေတယ်ဒီမှာလဲ39ထက်ကြီးနေတဲ့အတွက်သူမှန်တယ်တဲ့39ထက်ကြီးတဲ့အတွက်ဒီကိစ္စမှန်တယ်ဗောနော် I row မှာ I column မှာအဲ့တော့ M column မှာဆိုတော့တခုမဟုတ်တခုက40ထက်ငယ်သလားလို့မေးလိုက်တာတခုခုကငယ်နေပြီဆိုရင်ကိုသူကမှန်တယ်တခုခုကတော့ငယ်နေပြီလို့ပြောတာအဲ့တော့ဒီမှာတခုငယ်နေတဲ့အတွက်ဒီမှာ true ပြတယ်ဒီကောင်တခုမှမငယ်ဘူးမငယ်တဲ့အတွက် false ပြတယ်ဒီမှာတခုမဟုတ်တခုကငယ်နေပြီ25ကလည်းငယ်တယ်တခုငယ်ရင်ကိုပြမယ်ဆိုတော့နှစ်ခုငယ်လဲပြမယ်တခုငယ်လဲပြမယ်တခုဒုံမဟုတ်တခုပေါ့နော် or ဆိုတာတခုဒုံမဟုတ်ဒီကြားတွေကတခုခုကဆိုတော့ at least one ဒီကြားတွေကတခုဒုံမဟုတ်တခုကငယ်ရင်ဆိုတဲ့အဓိပ္ပာယ်ငါကြတော့အကုန်လုံးမှန်မှဒီကိစ္စ true ပြမယ်အကုန်လုံးမှားရင် false ပြမယ်ဆိုတဲ့အဓိပ္ပာယ်ကိုစောင့်ပါတယ်အဲ့တော့ကျွန်တော်တို့ဒီဟာလေးကိုတုံ့ပြန်ရပြင်ကျွန်တော်တို့ကစာမိုးပဲတဘာသာကြရင်ကြတယ်ဆိုတာကိုကျွန်တော်တို့ if function နဲ့ရေးလို့ရပါတယ်အဲ့တော့ကျွန်တော် if and เนาะ if all လို့ကျွန်တော်ရေးပြမယ်ပေါ့နော်အဲ့ဆိုညီမြချင်းပေါ့နော်ကျွန်တော်ရိုးရိုး if သုံးမယ်ဆိုရင်ကျွန်တော် sorry ရိုးရိုး if ကိုသုံးမယ်ဆိုရင် if ဟုတ်ပြီနော် if ဒီကိစ္စကဟုတ်ပြီနော်ဒီကိစ္စမှန်လင်းဆိုညီမြချင်းဒီကိစ္စကကျွန်တော်တို့က true ဖြစ်လေเนาะအဲ့တော့ကျွန်တော်တို့ကဒါဒီကိစ္စဒီ RUE true ဆိုတဲ့စာသားနဲ့တူလင်းဟုတ်ပြီနော်ဒီစာသား true ဆိုတဲ့စာသားနဲ့တူလင်းဟုတ်တယ်40ထက်ငယ်တာဖြစ်ရင်ကျွန်တော်ဘာလုပ်မလို့ဒီကိစ္စမှန်လင်းဒုတိယပိုင်းကဘာလဲ fail မှန်လင်းဒီကိစ္စမှန်နေပြီဟုတ်တယ်40ထက်ငယ်တာမှန်နေ fail မဟုတ်ရင်ကျွန်တော် pass sorry မဟုတ်ရင် PASS pass ဆိုပြီးကျွန်တော်ရေးမယ် pass ရတယ်ဟာကျွန်တော်သုံးတာလွဲနေပြီ so true ကိုကျွန်တော်တန်းသုံးလို့ရပါတယ်ပုံစံကြည့်ရတာဘာလို့ဆိုတော့ formula တွေကနေ return ပေးတဲ့ true ဖြစ်တဲ့အတွက်တန်းသုံးလို့ရတယ်တဲ့ဟုတ်ပြီတန်းသုံးမယ် fail ဟုတ်ပြီเนาะကျွန်တော်ဆက်လာ
formula ရဲ့အနေပေးတယ်ဟာပေါ့နော်ဒါ formula အနေပေးတဲ့ reset ဖြစ်တဲ့အတွက်ကျွန်တော်တို့က string true နဲ့မတူပါဘူးเนาะ string true နဲ့ string စာသား true နဲ့မတူဘူးဒါ formula ပေးတဲ့ true formula ပေးတဲ့ true ဆိုတန်းသုံးကျွန်တော်တို့ဒီလိုမျိုးstring စာသားဆိုပြီးတော့ double quote ရေးစရာမလိုဘူးပေါ့เนาะဆိုတော့အဲ့ဒီ date ပဲကိုစောင့်ပါတယ်အဲ့တော့ကျွန်တော်တို့က logical test တစ်ခုတည်းကိုစစ်တယ်ဟုတ်ပြီเนาะတစ်ခုတည်းကိုဒီမှာ logical test တစ်ခုတည်းကိုစစ်တယ်ဒုတိယပိုင်းအဲ့ကိစ္စမှန်လရင်ဟုတ်တယ်40တဲ့ငယ်ရင်တော့တစ်ခုမဟုတ်တစ်ခုကငယ်ရင်တော့ကြာမယ်တစ်ခုမဟုတ်တစ်ခုကငယ်တာမဟုတ်ဘူးနော်အဲ့ကိစ္စမဟုတ်ဘူးဆိုရင်တော့ bus ဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်ရေးတာဖြစ်တယ်ကျွန်တော် format ပိုင်းမှာတော့ကဘာလဲဆိုတော့ကျွန်တော်ခုန formula ပေးတဲ့ပြန်ပေးတဲ့ result ကစာသားလို့မတတ်မရဘူးဒီ true ကအဲ့တော့ကျွန်တော်စာသားလို့တတ်မှတ်လိုက်တဲ့အတွက်ကျွန်တော်ကို error ပေးတယ်ပေါ့နော်ဆိုတော့စာသားမဟုတ်ပါဘူး TRU true ဓာတ်ရိုက်ပေးတာပါအဲ့ဒီကောင်စာသားညီမျှခြင်း true နဲ့စစ်စရာမလိုဓာတ်ရိုက်စစ်လို့ရတယ် formula true ဆိုပြီးတော့เนาะ formula result ဆိုတော့ဒါတော့ကျွန်တော်က or ခံပြီးတော့မှရေးတာပေါ့เนาะအဲ့တော့ကျွန်တော်ကဓာတ်ရိုက်ရေးမယ် if or ကိုဓာတ်ရိုက်ရေးပြပါမယ်ဒါလေးကိုကျွန်တော်ထင်တယ်အပေါ်ကျွန်တော်ခဏတင်ထားလိုက်ပါဒါဆို average ရှာတဲ့နီးပါတော့တကယ်တမ်းတော့အဲ့တော့ if or ကိုကျွန်တော်ဓာတ်ရိုက်ရေးမယ်ညီမျှခြင်း if ခုနဒီ cell ကိုပြန်ထောက်တယ်ပေါ့နော်တကယ်တမ်းတော့ခုန reset and မှာ and reset ကိုလိုချင်တဲ့အချိန်မှာဒီကကျွန်တော်ဓာတ်ရိုက်ရေးမယ် or တခုမဟုတ်တခုကဟုတ်ပြီနော်ဒီကိစ္စကဘာရေးမှလဲ less than 40 ဖြစ်လားဟုတ်ပြီ comma comma ခံတယ် less than 40 ဖြစ်လား comma ခံတယ်အဲ့ဒါကိုကျွန်တော်ပါ continuous နဲ့တွားသုံးလို့တော့မရဘူးเนาะဒီမှာဘာဖြစ်နေလဲဆိုတော့ကျွန်တော် logical test greater than နဲ့ less than တွေပါသေးတာဟုတ်ပြီเนาะအဲ့တော့ကျွန်တော်40ထဲငယ်လားပေါ့เนาะ40ထဲငယ်တယ်ဆိုရင်အဲ့ကိစ္စမှန်လျင်ဆိုတော့ဒီကောင်ကိုစစ်လိုက်ပြီအဲ့ဒီကောင်ကဘာဖြစ်လဲ result တစ်ခုရပြီဒီကိစ္စမှန်လျင်အဲ့တော့ကျွန်တော်ဓာတ်ရိုက်ရေးကြည့်လိုက်မယ်မှန်လျင်ညီမျှခြင်းနဲ့မြေတော်ဓာတ်ရိုက်ရေးကြည့်လိုက်မယ်ဘာဖြစ်လာမလဲဆိုတာကိုစောင့်ကြည့်မယ်ဟုတ်ပြီမှန်လျင်ကျွန်တော်ဗာလဲ fail ဒီက f လေးသုံးမယ်ပေါ့နော် FALT သုံးမယ်ပေါ့နော်ဘာကြိုက်တာသုံးပါနော်ဟိုကြိုက်တာရေးလို့ရတယ်ဆိုတဲ့သဘောကြိုက်တာတစ်ခုcalculateနှုတ်လို့ရတယ်ဆိုတဲ့သဘော PAS ကျွန်တော်အဲ့တော့ရေးရတဲ့သဘောကဒီဆဲ3ခုတွေကတစ်ခုခုက40ထဲငယ်လျင် fail ဆိုတဲ့ဟာကိုပြတာပေါ့နော်အဲ့တော့ကျွန်တော်ဆွဲချကြည့်မယ်အဖြေမှန်လားပေါ့နော်ဆိုတော့ pass ဖြစ်တယ်အဲ့တော့ formula ပေးထားတဲ့ true or false တခါတည်းပေးတဲ့အတွက်ဒီကိစ္စ true ဖြစ်လျင်ဆိုပြီးတော့ကျွန်တော်တို့ကရေးစရာမလိုတော့ဘူးပေါ့နော်ဒါကတော့ on နဲ့သုံးတာပေါ့အဲ့တော့ကျွန်တော် and နဲ့သုံးမယ်ဆိုရင်တော့ဘာသုံးရမလဲဆိုတော့အားလုံးက40ထဲကြီးရမယ်အဲ့တော့ကျွန်တော်တို့ကအားလုံးက40တဲ့ညီရမယ်ဒါမှမကြီးရမယ်ညီမျှခြင်းဒီကကျွန်တော် and နဲ့သုံးပြပါမယ် and ဒီကိစ္စကဟုတ်ပြီနော် greater than or equal တခါလေးသုံးပြပါမယ်40ထက်ကြီးသလားညီသလားနောက်ပြီးတော့ဒီကိစ္စရော40ထက်ကြီးသလားညီသလားမပါရင်ကျွန်တော်တို့က39လို့ရေးလိုက်ပေါ့နော် greater than 39ဖြစ်သလားဆိုပြီးရေးလို့ရပါတယ်နောက်တစ်ခုကဒီထဲ7 value ကညီမျှခြင်း40ထက်ဒီကိစ္စဖြစ်သလားပေါ့နော်and အဲ့တော့ဒါ if function ရဲ့ပထမပိုင်းပြီးသွားပြီဒီကိစ္စ true ဖြစ်ရင်40တဲ့တေးကြတယ်ကြီးရင်ညီရင်ကျွန်တော်ဘာလုပ်မလို့ pass လို့ရေးမှာပေါ့ဟောနော်ဒီကတော့ကျွန်တော်အပြည့်စုံရေးခွင့်ပြုပါဘာလို့ဆိုတစ်ခုနဲ့တစ်ခုမတူတော့လို့ပါကြိုက်တာ string စာသားရေးတဲ့အတွက်ကျွန်တော် double quote လေးခံပြီးတော့မှရေးတယ်ပေါ့နော်အဲ့တော့ဒီ formula ကိုကျွန်တော်ရေးလိုက်တယ်ပေါ့နော်ရေးလိုက်တော့under ခောက်ကြည့်လိုက်မယ်အဲ့တော့ဒီကိစ္စကပုံမှန်ကျွန်တော် logical test ကဒါ logical test ဒုတိယပိုင်းဒီကိစ္စမှန်လျင်ဆိုတော့ဒီ set အားလုံးကမှန်လျင်ဆိုတဲ့အဓိပ္ပာယ်ပုံမှန်ဆိုရင်ကျွန်တော် average နဲ့တွက်တာတစ်ခုလေးပဲစစ်လို့ရလို့ set တွေအများကြီးနဲ့တွက်ရမယ်ဆိုရင်ကျွန်တော် and လေးကိုခေါ်သုံးတာပေါ့နော်ဆိုတော့ဒါလေးကိုသုံးပြီးတော့ကျွန်တော်စစ်လိုက်တော့ဒီကိစ္စမှန်လျင်40တဲ့ကြီးလားညီလားဒီကောင်ဒီ set ရလဲ40ထက်ကြီးသလား40ထက်ညီသလား40ထက်ကြီးသလားညီသလား
so greater than or equal ပေါ့နော်40တဲ့ greater than or equal ဖြစ်သလားဖြစ်တယ်ဆိုရင်ကျွန်တော် pass မဟုတ်ဘူးဆို fail လို့ကျွန်တော်ရေးလိုက်တယ်အဲ့တော့ကျွန်တော် fail ဖြစ်တယ်ဒီတစ်ခုကအဲ့တော့ကျွန်တော်ဒီတစ်ခုက pass ဖြစ်တယ်အဲ့တော့ or နဲ့ဒါသုံးပြတယ် or ကျတော့ကျွန်တော် less than 40ထက်ငယ်ရင်ကျတယ်ဒီကောင်ကျတော့40ထက်အားလုံးကြည့်ရင်40နဲ့ညီတယ်အားလုံးကြည့်ရဆိုရင် pass ဖြစ်တယ်ဒီကောင်က40ထက်ငယ်တယ်ဆိုရင် fail ဖြစ်တယ်ဒုတိယပိုင်းအဲ့ဒါမှန်လျင်ဒုတိယပိုင်း fail ဒီကောင်ကျအဲ့ဒါမှန်လျင်ဒုတိယပိုင်း pass ဆိုတော့သူ့ရဲ့သဘောတဘာဝက if ကဒုတိယပိုင်းကမှန်လျင်တတိယပိုင်းက false ဆိုရဲအဓိပ္ပာယ်လေးကိုစောင့်ပါတယ်အဲ့တော့ဆိုတော့ဒီ average နဲ့တွက်ရင်ကျွန်တော်တို့ရဲ့ result က average နဲ့တွက်ပြီးတော့ကြာတာအောင်တာကိုဆုံးဖြတ်ပါတယ်ဒီ result ကကျတော့ average နဲ့တွက်ပြီးတာမဟုတ်ဘူးတဘာသာကြာရင်ကိုကြာတယ်ပေါ့ဆိုတော့ဒါမျိုးကိုဖော်ဆောင်ပါတယ်ဥပမာဒီကောင်ကိုကျွန်တော်30ပြီးတယ် average နဲ့တွက်ရင်ကျွန်တော်အောင်နေမှာပေါ့နော်အဲ average နဲ့တွက်ရင်ဒီမှာ30ဆိုရင်မဲ့ average က48မှတ်ရတဲ့အတွက်အောင်နေတယ်ဒါပေမဲ့ကျွန်တော်တို့ခုနတဘာသာချင်း if or if and နဲ့တွက်လိုက်ရင်တော့ကျွန်တော်တို့ကြာသွားပါပြီကြာသွားပါပြီ average နဲ့တွက်ရင်ဒီမှာအောင်နေတယ်ဒီမှာလည်းအောင်နေဒီမှာလည်းအောင်မယ်ဒီမှာ average နဲ့တွက်ရင်ကြာတယ်ဒီမှာကြာပါတယ်ဒီမှာကတော့တဘာသာကြာရင်ကိုဒီမှာတဘာသာကြာနေရင်ကိုဒီမှာကြာပါတယ်ဒီမှာကတော့အောင်ပါတယ် average နဲ့ကြတော့တခြားဘာသာတွေများသွားရင်အောင်သွားတော့ပေါ့နော်အဲဆိုဒီ if and if or ကိုတုံးခြင်းအပြင်ကျွန်တော်တို့ရဲ့စာမေးပွဲကလေးတွေရဲ့စာမေးပွဲ result ကိုတဘာသာကြာရင်ကိုကြာတယ်ဆိုပြီးတော့ရေးလို့ရတယ်အဲ့လိုပဲကျွန်တော်တို့ကဒီဘာသာတစ်ခုခုတည်းကဟုတ်ပြီနော်ဘာသာတစ်ခုခုတည်းကနေပြီးတော့ကျွန်တော်တို့က80တဲ့ကြီးတယ်ဆိုရင်တော့ဒီကောင်ဒီပါတယ်ဘယ်နှလုံးပါလားဘယ်နှလုံးပါသလားပါလဲဆိုတာတော့ကျွန်တော် count function နဲ့တုံးပြသွားပါမယ်နောက်ဗီဒီယိုကိုမှာအဲ့ဒါလေးကိုရှင်းပြသွားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်